Hello အားလုံးပဲမင်္ဂလာပါချစ်သူဝေစတာရီကနေကြိုဆိုလိုက်ပါတယ်အာဒီ YouTube မိသားစုလေးကို Trezor တစ်ဖြည်းဖြည်းနဲ့ attach ဖြစ်လာတယ်ပေါ့နော် comment လေးတွေဖတ်ရရင်လည်းအရင်ပျော်တယ် Thank you so much for all the comments BYD Zodiac sign လေးအကြောင်းဖတ်တဲ့အခါမှာစိတ်ဝင်စားပြီးတော့စောင့်နာထောင်နာမျိုးလေးတွေအာတွေ့ရတော့လေအဲ Trezor စိတ်ထဲမှာပို့ပြီးတော့အပြော်လာတယ်ပေါ့နော်ညာတော့အဖြစ် YouTube မှာက Trezor ကစိတ် outlet လေးပေါ့နော် Trezor စိတ် outlet လေးလုပ်တယ်ပြီးရင် YouTube မှာလေ Trezor ဘယ်လိုခံစားရလဲဆိုတော့ तू က Facebook လို့မဟုတ်ဘူးပေါ့နော် Facebook ကကြတော့လမ်းသွားလမ်းလာရင်းနဲ့တွေ့လိုက်လို့အာ react လေးရလိုက်တာမျိုးရှိတယ်တယ်လေ YouTube ကကြတော့ဘယ်လိုပြောမလဲTrezor channel လေးမှာ Trezor video လေးကိုစိတ်ဝင်စားလို့ကိုလာကြည့်တာ Trezor ကိုချစ်လို့ကိုအချိန်တူလာကုံဆုံးတာပေါ့နော်အဲ့လိုမျိုးလေးပို့ပြီးတော့ဆန်တယ် comment လေးတွေဖတ်လို့ရှိရင်လည်းအတီတီလေးတွေပို့ပြောတယ်ပေါ့နော်ဒီ video တကယ်ကြည့်လို့လာရေးတာအဲ့လိုမျိုးလေးဆိုတော့ Trezor ရှင်ထဲမှာဒီ YouTube video ဆိုအရင်တွေးထွေးတယ်လို့ခံစားရတယ်အဲ့တော့ဆိုမျိုး YouTube video လေးတွေcontent လေးကိုစူးစမ်းပြီးတော့ Trezor လုပ်ပါမယ်။အဲလုပ်တဲ့အခါမှာလည်းဟိုမိသားစုဝင်နေလို့ပေါ့နော် Trezor ဖတ်တဲ့စာအုပ်လေးကိုဖတ်ပြတာမျိုးပေါ့။အခု Trezor လုပ်ထားတဲ့စိတ်ကူးထားတဲ့ plan လေးတွေရှိတယ်။ဒါပေမဲ့အာ committed မဖြစ်သေးဘူးပေါ့နော်။ပြောပြီးမှမလုပ်မိမှလည်းဆိုလို့ပေါ့နော်။အခုကတော့ပြောပြီးတော့ပြောပြတဲ့အတိုင်းပဲလုတ်ဖြစ်နေတာတော့ astrology ပေါ့เนาะအဲ့အတွက်လည်းလုတ်ဖြစ်အောင်အာအပေးကြရတဲ့သူတွေကျေးဇူးအများကြီးတင်တယ် okay ဒီတစ်ပတ်မှာအာ Trezor ရွေးထားတဲ့ဟာလီကတော့ Taurus ပေါ့เนาะဒီ Sandy လေးမှာ Taurus အကြောင်းဖတ်ပြမယ်အာ Trezor ကို Aries Scorpio Virgo Aquarius Trezor ကျန်တာလေးတွေပေါ့အဲ့ထဲမှာအာပြီး Libra အများကြီးပဲဟိုပြောကြတယ်ပေါ့လေ Trezor ကလည်းအဲ့လို bias မဖြစ်အောင်ပေါ့နော်တောင်းဆိုတဲ့သူတွေကတော့အဲ့လိုမျိုးကိုယ့်ရဲ့ယာတိကွင်လေးတွေကိုနားထောင်ကြညာတာပေါ့နော်ဒါပေမဲ့ Trezor bias မဖြစ်အောင် Trezor အတက်နိုင်ဆုံးဒီလိုစောက်ကလေးလာပြီးဒီနေ့စိတ်ကူးရတဲ့ဟာလေးကို Trezor ယူရေးလိုက်တာများတယ်ပေါ့နော်အဲ့တော့အခုက Taurus April 21ကနေပြီးတော့ May 20th အထိရှိတဲ့သူတွေရဲ့ယာတိကွင်ပေါ့ Trezor မိတ်ဆွေတွေမှာ Taurus ဆိုလို့ရှိရင်ဒီမှာတယောက်ရှိရယ်ပြီးတော့broken dreams က director ရစ်သူရဲ့မွေးနေ့ရလဲဒီ Taurus ထဲမှာသွားကြရယ်ပေါ့เนาะအဲ့တော့ Trezor အနီးနာ Trezor မိတ်ဆွေလေးတွေမှာရှိတော့တချို့ဟာလေးတွေ Trezor ကိုယ်တိုင်လဲညနေလေးစိတ်ဝင်စားရယ်လေးเนาะ all about Taurus သူ is symbol ကသဘူးเนาะသူ့ရဲ့ဒီ constellation signs ကိုကကျွဲပေါ့နော်ကျွဲကြီးပေါ့နော်ကျွဲကြီးအဲ element က art ညီတက်ဆိုမှုတဲ့ဒူတွေပါပြီးတော့လို့ရှိရင် ruler ကတော့တဲ့သူက venus ပေါ့နော် venus ဂျိုဆိုမှုတဲ့ဒူတွေဖြစ်တယ်အဲ့တော့ဆက်ဖတ်မယ်သူက you are the strong silent rock of the zodiac zodiac sign name မှာခွန်အားအခြေဆုံးနဲ့အတည်ငြိမ်ငြိမ်သက်ဆုံးသောပေါ့နော်စိတ်ငြိမ်ဆုံးသောကြောက်တုံးလိုပဲအဲ့လိုစိတ်ငြိမ်ဆုံးသောsign တစ်ခု zodiac ဖြစ်တယ်ညာဒီကွင်ဖြစ်တယ် trustworthy ယုံကြည်ရတယ် and unchanging ပြောင်းမပြောင်းလဲတတ်ဘူး without your strength everything else collapses အဲ့တော့ခွန်အားသမားပေါ့မင်းကခွန်အားမရှိတော့ဆိုလို့ရှိရင်အရာအလုံးကပျို့ချသွားတာမျိုးဖြစ်တယ် Taurus is ruled by Venus Taurus တရားတဲ့Venus ရာသီကွင်စိုးမိုးရယ်ပေါ့နော် giving you good looks and easy charm သူတို့ကမျက်နှာပိုင်းဆိုင်ရာမှာကြည့်လို့ကောင်းမယ်နှိမ့်လို့ဝယ်ရရှိရသူတွေဖြစ်တယ် you walk toward your goals slowly and with determination ဖြည်းဖြည်းလေးပဲပန်းနိုင်အောင်ရအောင်သွားတယ်ဇွဲနှဘဲနဲ့သွားတတ်တဲ့သူမျိုး patience is your super power မင်းရဲ့ super power ကစိတ်ရှည်တည်ခံခြင်းဖြစ်ပါတယ်When you know something is right for you, you'll accept that. It may take a long time to get there. No, တခုခုကမင်းအတွက်ဒါငါ့ရဲ့ဒါငါ့ရဲ့အိမ်မက်ပဲဒါငါ့ရဲ့လမ်းပဲဒါငါ့ရဲ့ passion ပဲပေါ့နော်တခုခုကမင်းအတွက်ဒါ this is right for me ဒါမင်းအတွက်မှန်ကန်သွားပြီမင်းအတွက်ဒါ
ဖြစ်သွားပြီဆိုလို့ရှင်မြင့်မင်းကိုယ်တိုင်ဝင်လက်ခံတာလေအဲ့ဒီကိုရောက်ဖို့အဲ့ဒါကိုရရှိဖို့အတွက်အချိန်တော်တော်ကြာယူရတယ်ဆိုတာကိုနားလေသဘောပေါက်ထားတယ်တဲ့ but you know with some certainty that you will မင်းလုံးနိုင်လိမ့်မယ်လို့လည်းမင်းရန်သိကြတာမျိုးရှိတယ်နောက်တစ်ခုသူ့ရဲ့အဓိက keywords လေးပေါ့နော် honest and hardworking staying in serene or raging bull နော် honest and hardworking ယူသားပြီးတော့ကြိုးစားတဲ့ဖို့တခွာလေးညဖြစ်ပါတယ် Taurus has a knack for accumulating money but since ဆူရယ်နော် but you're not a workaholic အလုပ်ကြိုးစားတဲ့သူမျိုးတော့လုံးဝမဟုတ်ဘူး you work for money to buy beautiful stuff လှပတဲ့ပစ္စည်းလေးတွေဝယ်ခြင်းလို့အလုပ်လုပ်တာပတ်စံရှာတာ some people think you are lazy ဖြစ်တယ်လို့ထင်ရတယ် but ဒါပေမဲ့they are mistaken through မာတာပါတဲ့နော် you know when to walk and when to relax မင်းပဲချင်းအလုပ်လုပ်ပြီးပဲချင်းနားရမယ်ဆိုတော့မင်းကောင်းကောင်းသိတဲ့သူမျိုးတွေတဲ့ you like to do things properly and keep going even when times are hard အချိန်တွေကမင်းတို့ခက်ခဲမဲ့ဆိုတာတဘောအဲသူတို့ကြုံရဆုံရတဲ့အရာတွေကခက်ခဲမဲ့ဆိုတဲ့အချိန်မျိုးတွေမှာတော့မင်းကမလျှော့ရဆွဲနဲ့ဆက်လုပ်တတ်တဲ့သူမျိုးတွေတိတိချာချာလုပ်တတ်တဲ့သူမျိုးတွေဖြစ်တယ်staying in နောက်တစ်ခုอ่ะเนาะ तू อ่ะဘယ်လိုလူမျိုးလေးလဲဆိုတာနောက်တစ်ခုပုံဖော်တာ तू ရဲ့ personality ကိုပုံဖော်တာ you adore home comforts and good food အစားကောင်းချိုက်တယ်အိမ်မှာတတောင့်တတန်နေရတာကိုချိုက်တယ် your home is your castle မင်းရဲ့အိမ်ဟာမင်းရဲ့ရဲတိုက်ပဲ where you feel most content မင်းစိတ်အခြေနဲ့တင်းတင်းရောက်အေးဆုံးတော့မင်းအတွက်နေရပဲ an evening spent in your fluffy robe surrounded by your family on a plum absorber with a delicious home cooked meal will never be an appealing ဘရောမညင်းဆက်မရတဲ့မိအကြိုက်နဲ့သက်ဆုံးရပါတော့ဘလို့လဲဆိုမိသားစုတွေဝန်းရံပြီးတော့အရန်ကိုဆိုဖာအီးပေါ်မှာထိုင်ပြီးတော့အိမ်မှာချက်တဲ့အစားအသောက်တွေစားပြီးတော့เนาะအဝတ်အစားလေးရလဲဒီ robe ကကြတော့ဒီလိုလေးဒီလိုချီပြီးဝတ်ကြတာတည်ရမလားအဲ့လိုမျိုးပေါ့เนาะ fluffy robe ဆိုအဝတ်အစားလေးရလဲအရန်ကို fluffy ဖြစ်တဲ့ဟာမျိုးပေါ့เนาะအဲဒါ treasure hoodies လေးပါfluffy ဆိုတာဒီလိုပေါ့ကျဆိုင်ဟူဒီစ်ကအသားရမ်းကောင်းတယ်ကျုံလုံးကြော်ညာတဲ့သဘောဒီမှာလေးအထက်ကအီးနေရပဲကျဆိုင်လေးဆွက်တာတို့အဲ့လိုမျိုးအနှွေးအတွက်ဝေးရတဲ့ဟာမျိုးတွေပေါ့နော်အေးလို့ကိုဝေးရတဲ့ဟာတွေမှာခန္ဓာကိုယ်နဲ့တချို့ဟာတွေလေးကတ်လို့ရှိရင်လေရားနေရတော့သိရမလားအဲ့လိုဖြစ်တာကိုမကြိုက်ဘူးပေါ့နော်အဲ့လိုခန္ဓာကိုယ်လေးကိုနှွေးနေတယ်ခန္ဓာကိုယ်လေးအသားလေးမှာအီးနေရလို့ကြိုက်တယ်အဲဒါကြောင့်ကျဆိုင် March PC ရထုတ်လို့ရှင်ကျဆိုင်ကြိုက်တာပဲကျဆိုင်ထုတ်တယ်ဘတော်မှဟိုပေါပေါတန်တန်လေးမထဘူးပေါ့နော်ဟေးဒုက္ခပဲဟူလီစတော်ချာရောက်သွားပြီဖြစ်သေးဘူး back to the right track အော် fluffy ဆိုဒီလိုလေးပေါ့ဟေး fluffy ဖြစ်တယ်ဆိုတာဒီလိုတီးမျိုးဒီလိုမျိုးဖြစ်တာ fluffy ဖြစ်တယ်ဆိုတာအဲ့လိုမျိုးလေးနဲ့အာအဝတ်စားဆိုလဲအဲ့လိုမျိုးလေးတတောင်တတာလေးနဲ့ fluffy ee ပြီးနူးညံ့ပြီး fluffy အမွေးလေးနဲ့အဲ့လိုမျိုးဖြစ်ပြီးတော့နေတာမျိုးအဲ့လိုမျိုးအီအီဆက်ဆက်လေးမှာထိုင်ပြီးတော့မိသားစုနဲ့ chill လုပ်ရတာမျိုးကြိုက်တဲ့သူမျိုးပေါ့နော်အဲ့တော့နောက်တစ်ခုပြောမယ်ပေါ့နော် serene or raging bull ငြိမ်သက်ပြီးတော့တိတ်ဆိတ်ငြိမ်သက်ပြီးတော့ဖြစ်တဲ့သူမျိုးလား raging အရန်ဒေါသထထောင်းဘူးလေငြိမ်လည်းငြိမ်ပဲဒေါသဟောသွားဆွာလိုက်ပြီဆိုလို့ရှင်လေဖြစ်မယ်ဆိုတော့အဲ့နှမျိုးတွေကတမျိုးပေါ့ on the surface အပေါ်ရန်ကြည့်မယ်ဆိုလို့ရှင် it may look like nothing even bothers younothing ever bothers you but oh my god be a ya ma min ko sait a nau shat pe lo ma ya u lo thin ne thin na sia shi ya bo no this often makes people think that you are emotionless ba sait khan sa cha ma ma shi de du lo thin ya de wrong ma de art signs can get very emotional no me da so mo de ta ma de to to mya mya ga emotional phit de a yan ko sait khan sa mu ဖြစ်တယ် it just takes you longer to get there emotional ကိုဖော်ပြဖို့အတွက်ကြာတာပဲရှိတာပေါ့လို့လည်းပြောတာ bulls know that when they chat bulls know that ကြွဲတွေကတည်ပြီးသားเนาะ when they charge they lose it เนาะသူလှုပ်ပြီးဆိုတာနဲ့เนาะ they lose it เนาะတဘောကစိတ်ကလွတ်သွားမှာပဲ
this can be devastating for everyone involved. ပါတဲ့သူအားလုံးကိုလုံးဝစုတ်ပြတ်တက်သွားအောင်လုတ်တဲ့အထီကိုကိုဒေါသအမျက်ချောင်းချောင်းထားတတ်တဲ့သဘောမျိုးကိုစောင့်တယ် Taurus တီနော်အဲ့တော့ Taurus တီကိုဒါဆိုရင် Taurus တီဟာကြည်လိုက်ရင်အပေါ်ယံမသိဘူးပေါ့နော် lazy ဖြစ်မလို့လို့ ਨੇ hard worker ဖြစ်တယ်ပြီးသွားရင်အဲသူက emotionless လို့လို့ ਨੇ သူဒေါသထွက်ပြီဆိုလို့ရှင်သူစုံလုတ်တတ်တယ်ပါသမ ्या သူအားလုံးအမုံကြိတ်ပြီးသားပဲဆိုရဲဟာမျိုးပေါ့နော်အဲ့လိုမျိုး Okay Taurus and relationships ပေါ့နော် relationships အကြောင်းပြောမယ် Your easygoing nature sense of fun and good looks draw people to you မြင်နာလဲလှတယ်အမြင်နာလဲလဲကောင်းကောင်းမွန်တဲ့အသွင်ပြင်ရှိတယ်ပြီးပါလို့ရှိရင် easygoing nature နော်အပြီးပါလို့ရှိရင် sense of fun ပေါ့နော်ပြောတဲ့ရှင်တဲ့အဲ့အရာတွေကလူတွေအားလုံးအမျိုးစိတ်ဝင်စားစေတယ် You don't fall for people easily လူတွေကိုလွယ်လွယ်နဲ့မချစ်တတ်ဘူးမခင်တတ်ဘူး but when you do မချစ်ပြီးခင်ပြီဆိုလဲ you are a loyal friend or partner with an inner confidence that can be irresistible เนาะညစ်ဆန်လို့မရနိုင်တော့တဲ့အထီကိုမင်းကစိတ်ထဲမှာလုံးဝယုံကြည်မှုရှိနေတာဥပမာဘာတန်တရားမှမရှိရဒီတန်ငယ်ချင်းကတော့ငါ့ကိုဘယ်တော့မှနောက်ကျောထားနဲ့ထိုးမဲ့သူမျိုးမဟုတ်ဘူးငါ့အပေါ်မှာဘယ်တော့မှတစ္ဆာဖောက်မဲ့သူမျိုးမဟုတ်ဘူးငါအကြောင်းနောက်ွယ်မှာပြောမဲ့သူမျိုးမဟုတ်ဘူးဒီပါတနာကတော့ငါ့ပုံမှာဘယ်တော့မှသစ္စာပြတ်မဲ့သူမျိုးမဟုတ်ဘူးဆိုတာမျိုးအတွင်းထဲကနေယုံကြည်နေလောက်အောင်ကို you are a loyal သစ္စာရှိတဲ့တငယ်ချင်းသစ္စာရှိတဲ့ပါတနာဖြစ်တယ် once you feel secure မိုက်တယ်နော် Taurus relationship မှာ Taurus လေးရထားတဲ့သူကတော့ကွာ once you feel secure in a relationship မင်းရဲ့စိတ်ထဲမှာပေါ့နော်လုံခြုံပြီးတော့မခံစားရတဲ့အခါနဲ့ you sure the people you love မင်းချစ်တဲ့သူတွေကို with affection ချစ်မြတ်နိုးမှုလို့မင်းပြရတယ်မင်း shower ဆိုတော့အာမိုးလို့ရွာကြတယ် shower ရွာကြတယ်လို့ပဲမင်းအာအရန်ကိုမြတ်နိုးပြရဲချစ်ခင်ပြရဲ and like to spend lots of your time in their company သူတို့ရှိပြီးတော့အတူတူအကြာကြီးနေရတာအချိန်များစွာကိုအတူတကွာကုံဆုံးရတာကိုမင်းချိုက်တယ် if youfear that they are spending more time with other people no တခြားသူတွေနဲ့အဲ့ကိုချစ်တဲ့သူကအချိန်နေအဲကုန်နေပြီးတခြားသူနဲ့လုံနေပြီဆိုရင်တော့ you get jealous ဖြစ်တဲ့အဲ့ဒါတော့ဒူလီဟူမာကြီးနဲ့နည်းနည်းတူတယ် but it's only natural for the zodiac sign connected with possessions to be a little clingy with the most important thing in their life through ဘဝရဲ့အရေးကြီးဆုံးအရာတွေကိုအယံကိုတွေ့တာတတ်တဲ့သူမျိုးတွေနဲ့ဆက်ဆက်နေတဲ့ zodiac sign တော်တော်များများရဲ့တဘာဝပါပဲတဲ့ဒါလေတဲ့ okay နော်အဲ့တော့ trusa ဖတ်ပူတာ clingy to the most important thing in life so cancer သမားတွေလည်းဒီလိုပဲနော်အဲ့တော့ good match ကတဲ့ Capricorn Cancer Scorpio ကနာတပြောသလိုပေါ့နော်2B ဆိုမှတော့ good match ဖြစ်မှာပေါ့လေနော် Steer clear ရော Sagittarius အနည်းဆက်ဆုံးဆို Sagittarius လွတ်လပ်မှုကိုကြိုက်ပြီးတော့ bra နေတဲ့သူတွေနဲ့ဆိုရင်တော့ဘယ်အဆင်ပြေမလဲ Gemini Aquarius နော် Okay perfect relationships တဲ့နော်ပြောမယ် You respect the conventional route to the romance ပေါ့နော် such as candlelit dinners flowers and walks at sunset ပေါ့နော် sunset လေးမှာလမ်းလျှောက်ရတာဖြောင်းနိုင်မီးလေးနဲ့စားရတာပန်းလေးတွေအဲ့လို conventional route to romance ပေါ့နော်ချစ်ချင်းမြတ်တာကိုအဲ့လိုနီးရည်နဲ့ဖော်ပြရတဲ့အရာလေးကိုအရန်လေးစားအရန်ကြိုက်တယ်ဆိုတော့အရန်ကိုကြိုက်တယ်ပေါ့ You like people who look smell and sound good too အလားလေးကြိုက်ပုံမရရနော်သူကအယုံနေအကုန်လုံးမှာလှတာကိုကြိုက်တယ်နော် the way you look the way she smell the way she sound အလုံးကဟိုဖြစ်တယ်အာစိတ်ဝင်စားစရာကြီး a person's voice can be a deal breaker for you နော်အမလေးနော်အတန်ကို very sensitive ဖြစ်တယ်ဆိုရည်ရဆိုင်ပေါ့နော်ဟုတ်လားအဲ့ဒါကိုစိတ်ဝင်စားတယ် comment မှာပြောအဲအတားတော့လေ treasure တချို့ဟာဖြစ်တယ်တိလားတချို့တွေလို့တန်းကြီးမခံနိုင်တဲ့အတန်တွေရှိရတယ်အဲ့အတန်ကြိုင်းဟိုဆိုတော့ဟိုလေ friend series တဲ့ရလေ friend series တဲ့ရလူလို့ပေါ့ဟိုအမကြီးလေအေးဒုက္ခပဲပါဆက်ပြားတဲ့သူ့နာမည်မေ့နေတယ် Chandler ရဲ့ဟွာလေးကွာရီစာဟောင်းလေ ex girlfriend လေ
သူ့ဆိုအဲ့ဒီထဲမှာအဲ့လိုမျိုးပုံစံမျိုးအဲပုံဖော်ရတာပဲเนาะအဲအဲ့လိုမျိုးအတောင်တန်းကြီးမခံနိုင်တဲ့သူမျိုးပေါ့သူကเนาะပြီးရင် good cooks definitely have a head start in the competition to catch your eyes head start in the competition ဆိုတာခေါင်းကလုံးပိုတာဆိုတဲ့သဘောမျိုးပေါ့ကွာเนาะအဲမင်းရဲ့စိတ်ဝင်စားမှုရဖို့အတွက်ဟင်းချက်ကောင်းပြီဆိုရင်တော့ share ပဲတယ်เนาะ tourist အစားကောင်းကြိုက်တဲ့သူဆိုတော့နော်အဲသူတို့ရဲ့ relationship မှာ good cooks တွေက a head step in the competition နော် Taurus is a many oriented sign ဟဲ့အဲ့ဒါတော့နော်ဟုတ်လား many oriented ကတော့ဘယ်လိုပြောမလဲဥမာ I don't want to be the many oriented person ဆိုရင်ငွေ many oriented person ဆိုဘယ်လိုမျိုးလဲဆိုငွေဦးကြည့်ပြီးအကုန်လုပ်တာငွေရမယ်ဆိုအကုန်လုပ်တာကိုမှာ set rules ဆိုတာမရှိဘူးကိုရဲ့ dignity ကို dignity အတွက်ကိုတတ်မှတ်ထားတဲ့ boundary မရှိဘူးပေါ့နော်အဲ့လိုငွေပေးရင်အကုန်လုပ်တဲ့ဟာမျိုးပေါ့ကြီးစားလို့မျိုးဖြစ်သွားတာပေါ့နော်အဲ့တော့အဲသူတို့ artist တွေအဲသူတို့ artist တွေကတော့သူစားအနုပညာရှင်လည်းမို့အနုပညာတဲလည်းမို့အနုပညာကိုချစ်မြတ်နိုးပြီးတော့အနုပညာကိုခုံမင်းနဲ့အာယိုယိုတမန်လူတယောက်ပါပဲဒါပေမဲ့ဖျားဘလက်ဆင်းရဲ့အာပြည်သူကချစ်တဲ့မြစ်တာရဲ့ကြောင့်ဟိုဒရစာအနုပညာချစ်စာချစ်ပြီးမျက်နိုးတဲ့အနုပညာအလုပ်ကိုဒရစာက career တစ်ခုအနေနဲ့လုပ်နေနိုင်တဲ့သူအစ်စင်ပါပဲကိုတတ်မှတ်ထားပါတယ်เนาะအဲ့တော့အဲ့တော့ပြောချင်တာကအဲဒါပေမဲ့ treasure ဒီသေချာတစ်ခုကတော့ဘတော်မှ treasure ချစ်မျက်နိုးတဲ့အရာကို treasure career အနေနဲ့လုပ်ရတော့သူစချစ်မြတ်နိုးလို့ပဲသူစကယ်ရီယာအနေနဲ့ဖြစ်ချင်တာပေါ့နော်ဟိုမှာဗီဒီယိုခစ်ကဆိုရင်သူစစိတ်ညစ်လာလို့ဗီဒီယိုမရိုက်တော့ဗီဒီယိုခစ်မပြတ်ခင်တနေ့လောက်ပဲသူစဗီဒီယိုမရိုက်တော့ကြာလာတော့ဘလို့ခံစားလာလဲဆိုတော့ငါဒီပတ်စံရဖို့အတွက်ရိုက်နေရတာလားဆိုတာမျိုးခံစားလာတဲ့ခံစားချက်ပေါ်လာတဲ့နေ့မှာမလုံတော့ပဲနဲ့သူစချစ်နေပဲပြန်ဆိုဖြစ်တာပေါ့နော်အဲဗီဒီယိုကိုမရိုက်ဖြစ်တော့အဲ guilty ဖြစ်လာပေါ့နော်ဟုတ်တယ်အဲပြီးရင်တချင်းဆိုရဆိုလို့ရှိရင်လည်းဒရစကအာကိုရဲ့ဟာလီကိုလေးစားတယ်ကိုတချင်းနေလေးစားတယ်ကိုပိတ်တက်ကိုလည်းလေးစားတယ်ပေါ့နော်အဲ့အတွက်အမ်ဒရစပွဲလေးတွေဆိုလို့ရှိရင်ငွေရတိုင်းလိုက်မဆိုခဲ့ဘူးအဲအဲ့လိုမျိုးပေါ့ I'm not a I don't want to be the more money oriented person ငွေဘလောက်ပေးလိုက်ရင်တော့ရမှာပဲဆိုတဲ့အတွေးခွန်မျိုးဘသူ့ကိုမှအဖြစ်မခံအောင်ဒရစနည်းနည်းမနာခဲ့ပေါ့ဒီမာနာကတော့သူစတင်တာပဲเนาะကိုယ့် career ပေါ်မှာချစ်မြတ်နိုးတဲ့သူတိုင်းရှိရမယ်မာနာပေါ့เนาะအဲ့တော့ဒါပေမဲ့ Taurus တွေကိုပြောထားတာကတော့သဘောက relationships မှာပြောထားတာပါစက်ဖတ်ကြည့်မယ်เนาะ money oriented တော့ sign ဖြစ်တယ်သိလားသူကလေအဲအဲ့ဒါလေးကပြောချင်တဲ့သဘောကတော့ခုနကသူစပြောတဲ့ money oriented ရဲ့ negative သဘောတွေမဟုတ်ဘူးခုနကပြောပြီးသားလေး Taurus တွေကပတ်စံကိုလိုရာလေးတွေတုံးဖို့အတွက်လိုချင်ကြတဲ့သူတွေရှာချင်ကြတဲ့သူတွေပြီးရင်တုံးတဲ့သူတွေအဲ့ဒီအတွက်အဲ့လိုမျိုးသဘောမျိုးပြောရတဲ့တင်တယ် and a partner with a healthy bank balance makes you feel secure ရယ်နော် hey ချီစံဟုတ်လားအဲ့ဒါလေး comment မှာပြောနော်ဒီpartner သူတို့အတွက်ပေါ်တော့ကွာငွေရှန်တဲ့ partner ပေါ့ healthy bank balance ဆိုတာငွေချေတောင့်တင်းနဲ့တော့ပတ်စံချမ်းသာတဲ့သူမျိုးပြောတာပေါ့လေအဲ့လို partner တွေက makes you feel secure ဖြစ်စေတယ်စိတ်လုံခြုံစေတယ်ပေါ့နော်အဲ့လိုတော့ဒီမှာရေးထားတယ်တဘောကတော့ကွာမေတ္တာကိုလည်းချစ်ချင်းမေတ္တာမှလည်းချစ်တယ်ချစ်တတ်တယ်ဒါပေမဲ့ money oriented sign လေးဖြစ်တဲ့အတွက်အဲဒီလိုပါတနာမျိုးဆိုရင်စိတ်လုံခြုံတယ်လို့သူတို့ခံစားရတယ်တဲ့အဲ့လိုမျိုးလေးရေးထားတာပေါ့နော် In this book no offense Okay Taurus at work တဲ့နော် You are one of the most hardworking signs of the zodiac Zodiac မှာအလုတ်အကျိုးစားဆုံးသောအားလုံးပြောရရင်ရိုးသားကြိုးစားဖို့တကွာဆိုတာဟာ Taurus တွေပါပဲလို့နော်And if you make promises, they will be delivered. Gadi baby wine, ma phit phit aun lout de. You're not always the speediest, but you take pride in your work, which is usually of excellent quality, no? But daw ma myan myan a myan pi bo, a myan phit myauk pho that, no? A lout ma quality wo a kaung song phit phit pi yo a lout ma myan a la myan ye khon me. Myan khon yu dat de a ya be de, no? A kaung kaung ne phit phit man man kaung kaung lout me thu myo yi bo, no? Not a huge fan of change. Pyaung le dai le ma jet.
အဲ့တော့ Taurus is a sign most likely to stay in the same job for a long time အချိန်အကြာကြီးအလုပ်တစ်ခုတည်းကိုဆွဆွဲမြဲမြဲလုပ်တတ်တဲ့ sign ဖြစ်တယ် Taurus တွေအားတဲ့ you find methodical and repetitive work နော်မတတ်နဲ့လုပ်ရတယ်ပေါ့နီးလန်းတခြားလုပ်ရပြီးတော့ခဏခဏပြန်လုပ်ရတဲ့အလုပ်တွေကိုပူချိုက်တယ်နော် rather comforting ဆိုတာကိုယ့်အတွက်ပို့ပြီးတော့စိတ်လက်သက်သာစေတယ် but that doesn't mean you are not creative အဲ့လိုပြောလိုက်လို့လဲcreative ဖြစ်ဖို့ဆိုလိုတာမဟုတ်ဘူး ruled by artistic venus venus ဂျိုဝင် venus ကတဲ့ artistic ဖြစ်တယ်ပေါ့နော်အဲ့လို artistic ဖြစ်တဲ့ဟိုမှာ jupiter ဆို fun ဖြစ်တယ်လို့ပြောရမလားအဲ့ venus က artistic ဖြစ်တဲ့အတွက် you are a patient soul မင်းကဘယ်လိုမျိုးလူမျိုးလဲပေါ့နော် artist တွေလည်းအများကြီးရှိမယ်ဘယ်လိုလူမျိုးလဲဆိုတော့ who can spend weeks perfecting a painting or composing a concerto about a dd bono music notes in a concerto to ku go ye phwet ti gung ne nya myo painting to ku pye so au che mong ne nya myo sai she lat she ne yat paw mya soa sai yo ko yo ne pye yo lou kai saung ya dat de thu myo no a lo artistic phit de bo no inspirational Taurus dia bdu le de no wow inspiration at Taurus day ma anupinya taba ni mya yi be no a so ye thu san lai da treasure phat pya de di da ba ma taw cha ni ma rong ga phat pya de sagittarius ye aku di ni ma phat pya de bo no san day ma phat pya de di taurus ye a long ga na khu sa long ga tru ye inspirational lu ri ya hwa ri phit de no artist day phit de no di ma le no actor writer musician no nurse and activist actor ပေါ့နော် actor တွေမှာဆိုရင် Dwayne Johnson Joe Carey writer တွေမှာဆို William Shakespeare နော်အဲ့တော့ very artistically right ဒါမှမဟုတ်သူတို့အေးအေးလေးနဲ့ဖြည်းဖြည်းလေးနဲ့အဲ့လိုသွားတယ်ဆိုတော့သူတို့ရဲ့ဟာမှာအထင်ရှားဆုံးအသိတာဆုံး example ကတော့နော် Sagi တွေမှာဆို musician တွေမှာဆို Taylor Swift အခုဒီ Taurus တွေမှာ musician တွေမှာ Adele my love Adele is my love အဲ့တော့ Adele ဟုတ်တယ်နော်ပြီးသွားရင် Lizzo Lizzo ရော Trisha ကတိတ်ပြီးတော့ဟိုကြိုက်တယ်တဲ့လေအဲ့လိုဘောနော်မရင်းနေဘူးကြိုက်တာမဟုတ်မရင်းနေဘူးမသိဘူးတိတ်ပြီးတော့နော် My bad sorry Nurse and activist တဲ့မှာကျွန်တော် Florence Nightingale အပြောပိုင်းနော် Okay အဲ့တော့ William Shakespeare ရော Adele ရောတော့ဒီ character ကိုတော်တော်ပေါ်လင်းစေတယ်နော် Right Ideal Taurus carriers here are a banker, farmer, builder, singer, gardener, restaurant owner, artisan, food producer, musician, sculptor, interior designer, furniture maker, luxury cloth designer. A person are or taro carrier here ideal. Taro pishe melon pibe da kei sei mo sa lao. Taurus at play, no? Sorry ga zare niya ma. A true sorry ga zare niya ma, belo tin le. Trisa are Taurus dia ya sporty tama dei hou me ma tin. A true Taurus is a slow, purposeful mover who has one speed their own. Through a co-wine speed, they take on every human gesture in the area. You pee pee the toilet to me. You hate being rushed by anything. The zone to cool a labio a thing. Ambiane rush out of me. No one check you. If you are being hassled to get going with something, the cuckoo low boat to a low camera. So you simply stop in your track. Bono, Lanya on me. No one shall I me. You win at life through force of will. You win at life. Bawama me a true force of will. Me a sick sound me over force name me a nayuma. Robust and strong, you are usually in good health. No. ခွန်အားနဲ့ပဲသွားတဲ့သမားတွေပေါ့ you are not really athletic no သူစားပြောရမှန်းနဲ့အားကစားသမားတွေမဟုတ်ဘူး but you do have plenty of stamina and determination တက်လုံလဲကောင်းတယ်ဇွဲလဲရှိတယ် Taurus has turned launching into an art form ဘူဖြစ်တယ်ပေါ့ကွာနော် and your ideal home is filled with coffee chairs fluttering lightning candles and soft music အေးအေးလေးနဲ့ candle light လေးတွေနဲ့ lightning လေးတွေနဲ့တတတတရှိတယ် chair လေးနဲ့အဲ့လိုမျိုးနေရတာမျိုးကြိုက်တယ်ပြောပြီးသားလေ तू staying in the ma လို့ Taurus မှာအခုနောက်ဆုံးအချက်တွေအနေနဲ့ပြောမှာတော့ food and drink ခုနကပြောတဲ့အချက်လေးတွေမှာဆိုရင် तू are food lover ရေနော် ဒါပေမဲ့ဆိုတော့ good cook ကတော့သူ့ရဲ့ win their hearts ဆိုနော် for Taurus food is an all consuming experience food takes you to another world နော်အစားကိုအစားလိုတော့ခံစားတာမဟုတ်ဘူးအစားကအရာအလုံး
no all consuming experience no another world at next level ဖြစ်တယ်เนาะ your taste buds are sharp no အရသာခံစားမှုစွမ်းအားလည်းကောင်းတယ် and you thoroughly enjoy good food အစားကောင်းတွေလည်းအရန်ကိုကြိုက်တတ်တယ် you may find yourself drawn to starchy food and love all things made out of potato အားလုံးကလည်းလုံထားတဲ့အရာမှန်သမျှအကုန်ကြိုက်တယ်တဲ့မင်းကဟိုလိုမျိုးကိုကြိုက်တာ starchy food ဆိုတော့ပြောင်းဖို့အားလုံးကစုံဥအဲ့လို starchy food တွေအကုန်လုံးကြိုက်တယ် Eating involves all these senses, no? Sense တွေအကုန်လုံးပါတယ်เนาะဒီအရာတာတစ်ခုလည်းမဟုတ်ဘူး it must look as good as it tastes all the while or plating ကိုမကြိုက်တဲ့သမားမျိုးတချို့တွေရှိတယ်လေအဲ့လိုမျိုး crazy သမားတွေရှိတယ် plating ကိုကြည့်ပြီးစားတယ်သူတွေအစားအစာကို present လုပ်တဲ့ပုံအဲအဲ့ဒါကိုပါကြည့်ပြီးစားတဲ့သူမျိုးပေါ့ကွာပြောမယ်ဆိုရင်တော့ Get moving. You prefer a predictable routine to fit into your well-ordered lifestyle. မင်းရဲ့အစီအစဉ်တကျသော lifestyle ကြီးထဲမှာ fit ဖြစ်ဖို့အတွက်ကကြိုတင်မှန်းကြိုတင်မှန်းလာပြီးကြိုတင်ခံမှန်းပြီးတွက်ချက်ထားတဲ့ routine တွေကိုပဲမင်းပူကြိုက်တယ်ပူကြိုက်တတ်တယ်နော်ဘယ်လည်းသမားမဟုတ်ဘူးပေါ့ကွယ်နော် But getting sweaty and out of breath is all a bit too uncomfortable for you ကနာပြောသလိုပဲစပို့သမားမဟုတ်ဘူးเนาะချွေးတွေထွက်ပြီးဟောဟောလိုက်နေတဲ့စပို့သမားတွေအဲ့ဒါတွေက main drug ကတော့ uncomfortable တတ်တောင့်တတမရှိစေဘူး the gym might not be your natural home ဂျင်ကလည်း main drug အိမ်မဖြစ်ဘူးဂျင်ကအိမ်လိုဘဝကြီးလိုပေါ့เนาะအဲ့လိုမျိုးမဟုတ်ဘူးတေးကြပြီဟိုဥပမာကိုမိတ်ဆွေတွေကရဲဟင်းဆိုလို့ရှိရင် Taurus လုံးဝမဟုတ်တော့ဂျင်းတေးသွားပြီဘာဖြစ်ဆိုတော့ဂျင်ကသူ့ရဲ့အိမ်သူ့ကဘာကြီးBut enjoying being outside in the fresh air is a different story. ဒါပေမဲ့အပြင်လေတွေရှူရှိုက်ပြီးအပြင်မှာနေပြီး enjoy ဖြစ်ရတာကတော့ it's a different story ဆိုသူကြိုက်တယ်။ဒါမျိုးကတော့ကြိုက်တယ်ပေါ့နော်။အော်ပြောချင်တာ sporty တော့မဖြစ်ဘူး။ပင်ပင်မမှန်ချွေးတန်တွေရွှဲရွှဲလို့ရတာမျိုးကို Taurus မကြိုက်ပါ။အဲ့တော့ Taurus အကြောင်းလေးကတော့ဒါအဆုံးပါပဲ။ Romance မှာပဲဖြစ်ဖြစ် walk မှာပဲဖြစ်ဖြစ် Taurus တွေကမြေရဆုံမှုတဲ့သူတွေကြောက်ဆိုင်ကြောက်ခဲသမားလိုပဲ trustworthy ဖြစ်ပြီးသူက hard worker တွေဖြစ်တယ်ပေါ့နော်အချုပ်ကတော့ okay အဲ့တော့လွယ်လွယ်နဲ့လည်းမချစ်တတ်ဘူးချစ်ပြီဆိုရင်လည်းတဆုံးချစ်တတ်ပြီးတော့တည်တည်ချာချာ give side တဲ့သူမျိုးသူတို့ကတော့ money oriented ပြောပြီးမှ trust ခံစားလိုက်ရတာတော့ Taurus တွေကသူတို့အထက်လုံခြုံမှုရှိမှသာအရာအားလုံးကိုသူတို့ commit လုပ်တယ်ထင်တယ်ဒါဆိုခံစားမိရတာလို့ပေါ့เนาะအားမျိုးပန်လားဆိုတာကို comment မှာဆွေးနွေးပြပါဒီတစ်ပတ်အတွက်ကတော့ Taurus ပါနောက်တစ်ပတ်ကျရင် Taurus ဘာသူ့အကြောင်းကိုဖတ်ချင်မလဲဘယ်ရာသီကွင်းအကြောင်းကိုဖတ်ချင်မလဲတော့မသိဘူးပေါ့เนาะအဲ့တော့ Friday နဲ့ Sunday တိုင်းမှာ Taurus ရဲ့ Zodiac sign လေးဖတ်ပြရရှိပါမယ်ဒါလေးပြီးသွားရင်လည်းနောက်တစ်အုပ်နောက် subject တစ်ခုကိုTaurus ဖတ်ပြမယ်ဖတ်ပြရဲဆိုတာ Taurus နဲ့အတူတူစာဖတ်တာပါ Taurus လည်းပထမအဆုံးအချိန်မှာဖတ်တယ်အားလုံးလည်းပထမဆုံးချိန်နားထောင်တယ်အဲ့ဒီတော့ပေါ့နော် Trisa နဲ့အတူစားဖတ်တာ Trisa Trisa နဲ့အတူတူတင်းချမှာအဲ့အဲ့လိုမျိုး Okay see you next video bye bye